ဘာမှဖြစ်တာလဲလို့တဲလေးကွဲတာစကားတွေပြောချင်လာတယ်နည်းနည်းလေးလွဲလာလို့ကျော်တို့ထည့်သွင်းကြရမှာကံကောင်းခြင်းတွေလာဖို့ကန်ဆိုခြင်းဆိုတဲ့အရာကရင်ဆုံးဖယ်ပေးကြရတာတတိရှိရှိကောင်းမွန်လိုက်ပါငိုမနေပါနဲ့သူ့ဘွားတွက်တော့မင်းမလို့တာမင်းဘွားအတွက်ကဘာလို့သူကလိုနေတာလဲလွမ်းနေလဲပိုတွေပါပဲမင်းကဒါလွမ်းနေတာသူကချင်းတွေစုံနေပါပဲပိုသေးကြတဲ့လူဆိုတာတယောက်တည်းလဲဇဲတောက်နေဖို့မလွယ်ကြီးကြံနေဆိုတော့မိဘတွေကဘယ်ရောက်နေလို့လဲတယောက်တည်းပဲဆိုတော့ငွေချင်းတွေကဘယ်ရောက်နေလို့လဲမင်းမပတ်ဝန်းကျင်ကိုမြင်နေစဉ်းစားဉာဏ်တွေကိုပြောင်းနေလို့တကယ်ပဲတန်ရောစင်ကချွင်းချက်ပါလို့ချိုးတွေစင်ကြီးပေးလဲငါတို့ချွင်းချက်ပါပဲလို့စိတ်နှစ်ပြီးတော့မင်းတို့ကတကယ်ကိုစူတောင်းပေးတဲ့အမောင်ထဲမှာမင်းဘဝကလင်းလက်ပါကျဲကိုယ်တိုင်ကလိန်လွယ်လို့ဖြူစင်ပေမဲ့လည်းကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့ကွာဝမ်းနဲ့မနေပါနဲ့ဘာလို့ရှုံးဝဲချကိုမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းလောက်စဉ်းစားပါခုကဘာမှတဲကွဲဘူးလားမင်းတယောက်တည်းမဟုတ်ဘူးမြောက်လို့ပဲဒီကောက်ရင်ထဲမှာလဲအရင်ကချစ်တစ်ခုကိုတိဆောက်ချင်ခဲ့ပါတယ်အဲ့ဒါဟိုးတရက်တစ်ခါတော့ကပါပဲပျော်ရွှင်ခြင်းကိုရှာဖွေတာပါစိတ်ညစ်ရရင်အဲ့ဒါဘာသုံးကြမှာလဲတက်ရှင်နဲ့ရက်တစ်ပတ်ထဲပြန်လာမယ်ဒေမီရက်တွေနဲ့အသက်ဆက်တယ်နောက်ဆုံးတော့အရက်တွေလည်းဟက်တက်ကွယ်နေတိုင်းကမာကမျက်ရည်နဲ့မျက်ခွက်ပဲဘာသုံးကြလဲလုံးသားနဲ့တက်တဲ့ဂဲတလုံးမှမန်ပြီးပြီးနောက်မှာကိုဘဝကိုစိတ်တိုင်းကြပြန်ပြီးတိဆောက်လာမန်ကြည့်ပြီးနောက်မှာယုံကြည်မှုအပြည့်နဲ့လူတစ်ယောက်ကသွက်သွက်လက်လက်ဖြက်ဖြက်လက်လက်ပြန်ပြီးတိဆောက်တာမာနဂရီကဒါနဲ့ဆရာမတွေအထားကြတဲ့တဘာဝတွေမပါဘာမှမရေရတဲ့ခေမို့မမျော်တင်တော့ဘာဘူးကာတနာတွေပါတဲ့ချစ်ကိုကိုယ်တိုင်ကလိန်လွယ်လို့ဖြူစင်ပေမဲ့လည်းကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့ကွာဝမ်းနဲ့မနေပါနဲ့ဘာလို့ရှုံးဝဲချကိုမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းလောက်စဉ်းစားပါခုကဘာမှတဲကွဲဘူးလားမင်းတယောက်တည်းမဟုတ်ဘူးကိုယ်တိုင်ကလိန်တွေလို့ဖြူစင်ပေမဲ့လည်းကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့ကွာဝမ်းနဲ့မနေပါနဲ့ဘာလို့ရှုံးဝဲချကိုမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းလောက်စဉ်းစားပါခုကဘာမှတဲကွဲဘူးလားမင်းတယောက်တည်းမဟုတ်တိုင်းကလိန်တွေလို့ဖြူစင်ပေမဲ့လည်းကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့ကွာဝမ်းနဲ့မနေပါနဲ့ဘာလို့ရှုံးဝဲချကိုမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းလောက်စဉ်းစားပါခုကဘာမှတဲကွဲဘူးလားမင်းတယောက်တည်း